ကဲအားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ရောက်ရှိနေတဲ့နေရာတော့လာတာလန်ဒါဘုံချောင်းနားမှာကျွန်တော်ရောက်နေရပါတော့နော်အနောက်မှာဆိုလို့ရှိရင်ဒါဘုံချောင်းရှိတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်ရဲ့ညိုကီရေညိုမတွေကျွန်တော်မေးခွန်းလေးမေးမယ်ပြီးလို့ရှိရင်ဒီမှာအမောင်းလေးကျွန်တော်ပြန်ပေးပါပါကဲအဲ့တော့ကျွန်တော်ပါလေးမေးမယ်လဲဆိုတော့ဆက်ပြီးတော့လိုက်ပြီးတော့ကြည့်ပါအောင်အဲဒါပေမဲ့မေးခွန်းမဖြေနိုင်ဘူးဆိုရင်တော့ကျွန်တော်မုတ်ပဲကြွေးမယ်နော်ကြွေးမယ်နော်ဟာပါလေစားမလေးဟုတ်ပြီအနိဟာအော်မေးတော့မမေးရသေးဘူးသူကလာစားနေတာဒါလေးဆိုင်အောင်လာချောင်းနော်ဟောဒါအဲ့မေးတဲ့လူတွေကိုကြွေးဖို့သွားပါကိုယ်ခွင့်နဲ့ကိုယ်သွားရဲသွားအမောင်းကနေမပါဘူးမဟုတ်မေးခွန်းတော့မေးလိုက်မယ်နင်းဒါပေမဲ့မှန်လဲနင်းဘာမှမပေးဘူးမှားရင်တော့ဒါလေးစားလိုက်နော်ကဲအဲ့လိုမေးခွန်းမေးလိုက်မယ်ဒီနှစ်ကတော့ဒါယုံနှစ်ပေါ့နော်ဒါတယောက်နှစ်ယုံနေနောက်နှစ်ကဘာနှစ်လဲငင်းနေဘာမှမဆိုင်ဘူးငင်းနေတယ်ကျေးဇူးနေတယ်သွားရော့မုတ်စားပါနော်နင်းမဖြေနိုင်တဲ့အတွက်သွားမတော်ခုစားတော့တို့တော့ဟာရပြီကျေးဇူးတင်တယ်ကဲအဲ့တော့ကျွန်တော်ဘသူတွေထပ်ပြီးမေးမလဲဆိုတာဆက်ပြီးလိုက်ကြည့်ပါဦးညီလေးမင်္ဂလာပါမင်္ဂလာပါခင်ဗျအာဒါကတော့ဒါ Lady Grace ကနေပြီးတော့ဒါကျွန်တော်ရဲ့ညိုကီတွေပဲပေါ့နော်ဒါမထင်မှန်းနေတယ်လာတာလမ်းမှာတွေ့တော့ကျွန်တော်မေးခွန်းလေးနဲ့မေးမယ်မေးခွန်းလေးတွေကတော့ဒါတရုတ်ယူရိုင်းနဲ့ပတ်သက်တဲ့မေးခွန်းလေးပေါ့နော်အားရမှာအဖြေမှန်ရင်တော့ဒီ amount တစ်ထုပ်ကိုရွေးလို့ရမယ်အဖြေမှားလို့ရှင်တော့ဟိုမှာကိုစီတူးလက်တရားနေပြီးတော့ဒါမုတ်လေးတစ်ခုစားကဲအဲ့တော့တစ်ခုတော့စားရမှာပေါ့တစ်ခုတော့စားတစ်ခုတော့ရမှာပဲเนาะကဲအဲ့တော့မေးပြီเนาะဒီနှစ်ကတော့ဒါအကုန်လုံးတည့်ရတိုင်းပဲယုံနှစ်တရုတ်ယုံနှစ်ဟိုကျွန်တော်ကူးပြောင်းတော့မှာအဲ့တော့ပြီးခဲ့တဲ့နှစ်ကဘာနှစ်လဲကူးပြောင်းတော့ပြီးခဲ့တဲ့နှစ်ဟောစီလာမဟုတ်လားဟောစီလာဟောလားဟောစီလာတော့မပါဘူးကျွန်တော်တည့်ရတဲ့မှာခွေးလားခွေးလားခွေးမဟုတ်ခွေးမဟုတ်ဟာမိချောင်းနေပါတယ်ဟိုမိချောင်းနေပါတယ်တော့မပါဘူးဟောတူကျွန်တော်တရုတ်ပါပဲอ๋อไอ้โลตีด่าไอ้โลตีด่ายงยงนะควยควยจ้าเอออ๋อจ้าโอเคโตดอยโตดอยไม่ได้อ่ะโอเคตะยอมโมลุเออตะยอมโมลุด่าเออแล้วบ่าตะคูเลยยุยไล่บ่าบ่าป่องเลยโอเคไอ้เราป้าวจีบ่าวตะเนี่ยโดนเลยมาเลยมาเลยฮะဒါလေပီဇာမာရူပါပဲဒါတသောင်းနဲ့ကိပေါချာဒါပေမဲ့ဒီကောင်လေးကတော့ရဲကန့်တက်ရှိတယ်နောက်လ16ရက်နေ့အတွင်းမှာသွားစားပါတော့ကပယ်သွားစားလို့ရရတယ်ကြိုက်တယ်ကြိုက်တယ်လို့သွားစားကဲအဲ့တော့ဘလို့ကျေးဇူးပါကျေးဇူးတော်နောက်မှဆုံးမယ်ဟုတ်ကဲ့ပါတဒါဟုတ်ကဲ့ပါတဒါဟုတ်ကဲညီမလေးမင်္ဂလာပါဟုတ်မင်္ဂလာအကိုဒီတရုတ်နှစ်သစ်ကူနဲ့ပတ်သက်တဲ့မေးခွန်းလေးနည်းနည်းမေးမယ်နော်ဒီနှစ်ကတော့ဒါတရုတ်နှစ်ကိုယုံနှစ်ပေါ့နော်ယုံနှစ်ဆိုတော့ပြီးခဲ့တဲ့နှစ်ကဘာနှစ်လဲအကောင်တကောင်ကိုပြောရဟမ်จ้าจ้าဆိုရင်တော့မှန်တယ်အဲဒါပေမဲ့အရှိကတော့မားတယ်ပေါ့ဒါပေမဲ့ခုနကပြောသလိုဝိုင်းဖြည့်ရယ်ဆိုတော့จ้าကတော့မှန်သွားတယ်မှန်သွားရယ်ဆိုတော့ဒါတစ်ခုတော့အကိုတို့ပေးလိုက်အဲ့တော့ဒါညီမလေးတစ်ခုယူလိုက်ရတယ်လောက်အောင်ပေါက်ကြည့်ပါဦးဟာပေါက်လဲပီဇာမာရူရဲ့ဒါ1000တန်ဂစ်ဘောက်ချာဒါကန်ထူအောင်ပါပြီเนาะဒါပီဇာမာရူဆိုင်မှာကြိုက်တဲ့ပီဇာမာရူဆိုင်မှာသွားစားလို့ရတယ်ဒါပေမဲ့နောက်လ16ရက်နေ့ထိပဲเนาะနောက်လ16ရက်နေ့မှာကြိုက်တဲ့ဆိုင်မှာသွားစားเนาะဟုတ်အဲ့တော့ကျေးဇူးပါညီမလေးပြေးပေးဟုတ်ကန်ကောင်းပါစေเนาะဟုတ်ကျေးဇူးပါဟုတ်အကောင်းဆုံးကျေးဇူးပါကြောင်လေးပေါ်လာမှာကျန်လို့လူတွေကလည်းကောင်းဒီနေ့ကြမှာဟမ်ကိုနေ့တော့လူတွေအများကြီးပဲဟုတ်လားဟာဒါကျွန်တော်လိုပဲဒါเนาะအစားတောက်ကိုချစ်မြတ်နိုးတဲ့ညီမလေးတယောက်ပဲเนาะအာညီမလေးမင်္ဂလာပါတွေ့ရမင်္ဂလာပါမင်္ဂလာပါငါမေးလိုက်တော့မယ်ဒါတက်တိုက်ဆိုင်ဆိုင်လာတွေ့တာเนาะတက်တိုက်ဆိုင်လာတွေ့ရเนาะပရိုဂရမ်လာရတာပဲဟုတ်ကဲ့ဟုတ်ပြီအဲ့တော့တရုတ်ဒီရာဒီကွင်ဆိုလို့ရှိရင်သူအကောင်12កောင်ရှိတယ်ไอ้12กองเนี่ยมามา3กองก็จะต้องပြောရပြီ What จะมีซาเดียรีပဲซาเดียรีပဲဟုတ်မြင်ရတော့ซาเดียรีမြင်ရတော့ဟုတ်ဟဲ့ What ရဲ့จက်နေမြင်ရဲ့ကဲပြင်မှန်ပါတယ်เนาะကဲသထုတ်လောက်ရွေးပေးပါအမောင်းတို့ဩဒါအစုံဆုံးလေးဒါကတော့ကျွန်တော် gift 4ရေးလည်းပါတယ်ပြီးတော့ငွေသားစုတွေလည်းပါတယ်ဟုတ်ပေါ့ကြည့်ဦးရောဩပေါ့လေဩလိုက်ချင်ဦးတာအာဒါကတော့ကန်ကောင်းပါပြီဒီကောင်ကတော့ဒါ Pizza Maru ပါဒါ1000တန် gift voucher ဒီကောင်ကတော့နောက်လာဒါ16ရက်နေ့ထိသွားစားလို့ရပါတယ်ဟုတ်ဒီလိုပါမေခွန်းလေးပြေးပေးရလဲဟုတ်ကန်ကောင်းပါလေဟုတ်မင်္ဂလာပါအမဟုတ်မင်္ဂလာပါဟုတ်ဒီနှစ်ကတော့ဒါတရုတ်နှစ်တက်ကူမကြခင်ဆိုလို့ရှိရင်ယုံနှစ်ပေါ့နော်ယုံနှစ်ကိုကျွန်တော်နှစ်တက်ကူတော့မယ်ဟုတ်အဲ့တော့တရုတ်အကောင်လေးဆိုဒါသူရာဒီကွင်းအကောင်နဲ့12កောင်လောက်ရှိတယ်အဲ့ဒီက3កောင်လောက်ကိုကျွန်တော်ပြောပြပေးပါယုံရဲ့ကြွက်ဝေးနွားဟုတ်တော့မှာ3កောင်ပဲចុះအရင်များဟုတ်ယုံရယ်ခွေးရယ်နွားရယ်ခွေးရယ်နွားရယ်ကြက်ကြက်ရယ်ကဲအဲ့ဒါဆိုတော့အဖြစ်မှန်ပါအဲ့တော့ဒါဒီတရားနေပြီးတော့ကြိုက်တဲ့ခုရွေးပေးပါအောင်ဟုတ်တခြားတော့ဖွင့်ကြည့်ပေးပါဦးမပေါက်လေဟ
哦，ดาโซยเนาะดาพิซซ่ามารูเนี่ยดา 1,000 นั่น gift voucher ป่ะเนาะဒီကောင်ကတော့ကျွန်တော်ဒီနောက်လ16ရက်နေ့ထိတော်ဆလို့ရပါတယ်သူတို့ရဲ့ကြိုက်တဲ့ဆိုင်မှာတော်ဆလို့ရတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့တော်ဆလိုက်အောင်เนาะဟုတ်ကဲ့ပါကျေးဇူးပါရအောင်ကင်ညာလေးမင်္ဂလာပါမင်္ဂလာပါဟုတ်ဟိုဒီနှစ်ကတော့ဒါတယုံယုံနှစ်ပေါ့เนาะနောက်နှစ်ကြလို့ရှင်ဘာနှစ်လဲရှောင်းကြားစိတ်ထဲရှိစိတ်ထဲရှိရည်လားစိတ်မသိဘူးပါဟောစိတ်ဆိုရင်တော့ညီမလေးဖြစ်မှာပါတယ်အဲ့တော့ပုံလေးပဲစားပုံလေးတစ်ခုစားအောင်အဲ့တော့ကျေးဇူးပါညီမလေးခွင့်ပြုပါအောင်ဗျဘရိုမင်္ဂလာပါဟုတ်မင်္ဂလာပါဟုတ်ဒီနှစ်ကတော့ကျွန်တော်အခုဆိုလို့ရှိရင်တော့ဒါတရုတ်ယုံနှစ်ကိုကူးပြောင်းတော့မှာဒီယုံနှစ်ပြီးလို့ရှိရင်နောက်ထပ်တစ်နှစ်လာမယ့်နှစ်ကဘာနှစ်လဲကျွန်တော်ဒီနှစ်ကျင်းတည်ကြီးခဲ့တယ်ဩကျင်းတာတေချာဘာကတော့ငါးနှစ်ပဲဩကံကောင်းသွားတာဒါသူကြီးခဲ့တဲ့လူမှာတက်တဲ့ဆိုင်မေးပါအဲ့ဘလိုပဲဖြစ်ပါဘရိုဩအမ်မွန်လေးထုတ်ရွေးပေးပါဦးကဲရတယ်လောက်ပါဖွင့်ကြည့်ပါဦးဟာငါးတော့ငါးတော့တွေ့ရသေးလားအေးရတယ်ဒါတော့ bro ဒီ bro ကတော့ဒါအမ်မောင်း9000ရအောင်ပေါ့ဟုတ် bro ရေနှစ်သက်မှာကန်ကောင်းပါစေဟုတ်ကဲ့ပါဟုတ်ကျေးဇူးပါကျွန်တော်ပြေးပြေးကဲအဲ့တော့နောက်တစ်ယောက်တော့ကြာအောင်ဟိုညိုကီတယောက်တော့လာငါညီလေးမင်္ဂလာပါမင်္ဂလာပါဟိုမေကွန်လေးနည်းနည်းမေးလို့ရလားနှစ်ခုနဲ့ပတ်သက်တာလေဒီနှစ်ကတော့ဒါအကုန်လုံးသိတဲ့အတိုင်းပဲဟာယုံနှစ်ပေါ့နော်ပြီးခဲ့တဲ့နှစ်ကဘာနှစ်လဲကြာကြာจ้าจ้าเอ้ยจ้าဆိုရင်ဒါသူကမှန်သွားပြီမှန်သွားပြီဆိုတော့ MR8 လေးရှိတယ်ဒီ MR8 ထဲမှာဆိုလို့ရှိရင်အကုန်ငွေသားစုလည်းပါတယ်ပြီးခါကျတော့ဒါပီဇာမာရူရပေးထားတယ်ဒါ 1,000 နန်ကိပေါ့ရှာလည်းပါတယ်အဲ့တော့ညီလေးတအိတ်လေးကိုရွေးပေးပါအေးရွေးဟုတ်ပြီအဲ့တော့တစ်ချက်ဖွင့်ကြည့်ပါဦးဘာလေးပေါ့ပါလဲရလားကိုကိုင်လေးကိုင်ပေးတာဟာတော့ဒါညီလေးကတော့ငွေသားစုထဲမှာပါဒါအနည်းဆုံးပြတဲ့တောင်းစုပါဝင်ခဲ့ဘယ်လိုပဲပြောညီလေးဒါတရုတ်နှစ်တကူမှာကန်ကောင်းပါစေဟုတ်အကိုတို့အစီအစဉ်ကိုလည်းဆက်ပြီးတော့စောင့်ကြည့်ပေးပါဦးဟုတ်ကျေးဇူးပါညီလေးဟုတ်ဟုတ်ကဲအဲ့တော့နောက်တစ်ယောက်ထပ်ရှာလာဟုတ်တူတူယူပါလားကဲညီလေးမင်္ဂလာပါဟုတ်မင်္ဂလာပါကိုဟုတ်ဒီနှစ်ကတော့ဒါအကိုတို့ဒါမကြခင်ရပိုင်းဆိုရင်ဒါတရုတ်နှစ်ကူတော့မှာဒီနှစ်ကတော့ယုံနှစ်ပေါ့နော်နောက်နှစ်ကြလို့ရှင်ဘာနှစ်လဲနောက်နှစ်ကချာအချာဆိုရင်တော့ညီလေးဖြေမားပါတယ်ဒီနှစ်ကတော့ယုံနှစ်နောက်နှစ်ကတော့ကြားမို့ပါအောင်နောက်နှစ်ကတော့တကားနှစ်ပါနော်ကြဲအဲ့တော့ညီလေးဒါတော့အဖြေမားရတဲ့အတွက်ဒါမုတ်လေးတစ်ခုစားပါရိုက်ကြိုက်တာတစ်ခုပြူလိုက်ရမုတ်ပဲစားရမယ်နော်အမမင်္ဂလာပါမင်္ဂလာပါဟုတ်ဒီနှစ်ကတော့ဒါတရုတ်ယုံနှစ်ကိုကူးပြောင်းတော့ပါပါနော်ယုံနှစ်ပြီးတော့နောက်တစ်နှစ်ကဘာနှစ်ဖြစ်မလဲသိလားတကားနှစ်ဟာတော်လိုက်အဲ့အမဖြေမှန်ပါတယ်တကားနှစ်ဆိုတော့ဟုတ်အဲ့တော့အမကံမောင်းလေးတထုပ်လေးရေးပေးပါဦးပြူလိုက်ဖွင့်ဖွင့်ကြည့်ပေးပါဦးဟုတ်ဟုတ်ဒါတော့ဒါဒီထဲမှာဆိုပွင့်လေးပြောရင်တော့ဒါအမ်မောင်းက1500 1500တော့အဲ့လိုတက်တာဒါတော့အမားတော့အနည်းဆုံးကန်တူအောင်ဘယ်လိုပဲဖြစ်ပါဒါဟိုလက်ကင်းမန်းနေပါပဲဟုတ်ကျေးဇူးပါပဲနှစ်သက်မှာကန်ကောင်းပါလေဟုတ်ကဲ့အားလုံးပဲအခုဆိုရင်တော့ဒါကျွန်တော်တို့ဒါတရုတ်နှစ်သက်ကူအထိမ့်မှန်နေနေကျွန်တော်တို့ဒါအမ်မောင်းလေးလိုက်ပေးခဲ့တာပါနောက်နှစ်မှာဆိုလို့ရှိရင်တော့ဒါယုံနှစ်ကိုကူးပြောင်းတော့မှာပေါ့နော်အဲ့တော့ယုံနှစ်မှာလည်းအားလုံးကန်ကောင်းကြပါစေဗျရှင်းညံ꽌လော်